ရင်ကြောကြက်တီးမှုဆော့ချနိုင်ဖို့အတွက်လာမယ့်ဩဂုတ်လကစတင်ပြီးတော့ခင်မီမီပွိုင်စနစ်ကိုစတင်အကောင်အထည်ဖို့ဆောင်ရွက်သွားမှာဖြစ်ပါတယ်။ဒီသတင်းကိုခိုင်မန်းတို့ကပေးပို့ထားပါတယ်။ရှင်ကြောကြက်တဲမှုတွေရှင်းချဖို့အတွက်လှုပ်ဆောင်နေတဲ့ဆောင်ရွက်ချက်တွေများစွာတဲ့ကတခုဖြစ်တဲ့ခင်မီမီပွိုင်းစနစ်ကိုလာမယ့်ဩဂတ်လအတွင်းစတင်ခေါင်းတဲဖော်နိုင်ဖို့စီစဉ်နေရလို့ရန်ကုန်တိုင်းဒေသကြီးအမှတ်နေရင်းနှီးရေးတပ်ဖွဲ့ကွဲမှုကြောင့်ပြောပါရယ်။နော်154ပွိုင်းတက်မယ် drone တွေကျွန်တော်တို့အခု20လောက်တက်မယ်သူ speed drone တွေပေါ့နော်အဲ့ဒီမှာမှကျွန်တော်တို့ဒီပြည်နှမ်းမကြီးတရှောက်ကျွန်တော်ကဘာကြီးဖျားလန်းပြီးရင်ပါရမီလန်းပြီးရင်ရွှေဘုံသာလန်းရယ်ပြီးရင်ဘားကရလန်းအဲ့လမ်းငါးလမ်းကိုကျွန်တော်ဦးစားပေးပြီးတော့တက်ဖို့အတွက်ကိုတိုင်းဒေသကြီးစိုးရွားဖွဲ့ညွှန်ကြားထားပါတယ်။တမတ်တဲ့ရက်ကိုအပီးဆောင်ရွက်ဖို့ဆိုမှကျွန်တော်တို့လည်းဒါတုံးအပီးဆောင်ရွက်နေတာပေါ့။တမတ်တဲ့ရက်ကတော့ကျွန်တော်တို့ဒါတည့်ရက်၈လ2016ခုနှစ်မှာကျွန်တော်တို့အပီးပေါ့နော်ဩဂုတ်လတည့်ရက်နေ့အဲ့ဟိုအပီးဆောင်ရွက်ပေးဖို့ဆိုမှဒါသူတို့စာချုပ်ထဲမှာထည့်ချုပ်ထားတယ်။ဒါအပြင်ရင်မတော်တဆမှုတွေရင်တိုက်ပြေးမှုတွေမဖြစ်အောင်လည်းခင်မီမီးပွိုင်းနေမှာအစီအမံကင်မရာတွေတက်ဆင်သွားမှာဖြစ်ပါတယ်။ဒီမီးပွိုင်းတိုင်ကြီးတွေကျွန်တော်တို့ဒါပြန်ပြီးတော့တက်ဆင်ပါဘောเนาะမီးပွိုင်းတိုင်တွေတက်ဆင်မယ်အခုလက်ရှိမီးပွိုင်းတွေကိုသူကဟိုအရွယ်စားအဖြစ်လည်းကြီးပါတယ်အဲယခုလက်ရှိမီးပွိုင်းဆိုကျွန်တော်၈လမှပတ်လည်လောက်ရှိပြင်မယ်အခုနောက်တက်မဲ့ဟာတော့တပေပတ်လည်လောက်ရှိတယ်အဲတပေပတ်လည်လောက်ရှိတယ်နောက်ပြီးတော့လည်းကျွန်တော်တို့ဂျိန်နှုံးနေလည်းပါလာမှာပေါ့ပြီးရင်လည်း speed down နေလည်းတက်ဆင်လာတာဖြစ်တဲ့အတွက်ရင်စီကလန်စီကန်ဖောက်ပြတဲ့မှုတွေကျွန်တော်တို့ဒါဘောเนาะတိုက်ပြေးမှုတွေမှာကျွန်တော်ဒါတွေကိုလည်းဒါပေါ်ထုတ်လို့ရအောင်ကင်မရာတွေကိုခင်မီကင်မရာတွေနဲ့ဒါတက်ဆင်သွားမှာဖြစ်ပါတယ်ဒီခင်မီမီပွိုင်းစနစ်ကိုထိန်းချုပ်မဲ့ control center ကိုပြည်လန်းပြည်သူ့ရှင်မြေနယ်ကနက္ခတ္တရာပြာခန်းနားမှာဆောက်လုပ်တော့မှာဖြစ်ပြီးလက်ရှိအစားအုပ်အခြေခံကိုတော့60ရာခိုင်နှုန်းလောက်ပြည်စည်းနေပြီဖြစ်ပါတယ်ကျွန်မခိုင်ပန်းနူပါ